အားလုံးပဲမင်္ဂလာပါညနေ sharing channel မှာကြိုဆိုပါရစေကျွန်တော်ဒီနေ့ပြောပြမယ့်အကြောင်းအရာလေးကတော့ YouTube channel မှာ setting ချိန်လေးအကြောင်းလေးပဲဖြစ်ပါတယ် YouTube channel ကိုကျွန်တော်ဖွင့်လိုက်ပြီဆိုတော့ねပထမဆုံးကျွန်တော်လုပ်လို့ရတာကတော့ကျွန်တော်7 minute out video တွေကိုကျွန်တော်တင်လို့ရမယ် YouTube channel ကိုကျွန်တော်ဖွင့်လိုက်ပြီဆိုတော့ねကျွန်တော်ဗီဒီယိုတွေကိုတန်းတင်လို့ရတယ်ပေါ့နော်ဒါပေမဲ့လည်းကျွန်တော်ဗီဒီယိုအရှိတွေကိုတင်လို့မရဘူးကျွန်တော် template တွေကိုကျွန်တော်ဆွဲလို့မရဘူးကျွန်တော်နောက်ပြီးတော့ live လွှင့်လို့မရဘူးပေါ့နော်ကျွန်တော်ဗီဒီယိုရှေ့တွေတင်ခြင်းနဲ့ကျွန်တော် template တွေလုပ်ခြင်းနဲ့ကျွန်တော် live တွေလွှင့်ခြင်းနဲ့ဆိုလို့ရှိရင်ကျွန်တော်ဒီ setting လေး verification လုပ်ကြတယ်ပေါ့နော် verification ကျွန်တော်ဖုန်းနံပါတ်လေးနဲ့မြန်မာဖုန်းနံပါတ်လေးနဲ့ကျွန်တော်လုပ်ပြမှာဖြစ်ပါတယ်မြန်မာဖုန်းနံပါတ်တွေနဲ့လုပ်လို့ရှိရင်လည်းကျွန်တော် operator တွေမှာဆိုလို့ရှိရင်ကျွန်တော် already ဖုန်းနံပါတ်လေးနဲ့ပဲကျွန်တော်ရပါတယ်ခင်ဗျာကျွန်တော် SIM card တွေနဲ့ဆိုလို့ရှိရင်ကျွန်တော်အဆင်ပြေမှာမဟုတ်ပါဘူးကျွန်တော် already SIM card ရှိဖို့တော့လိုအပ်ပါတယ်ပထမဆုံးကျွန်တော် channel လေးကိုလည်း subscribe နှိပ်ပြီး notification bell လေးကိုလည်းနှိပ်ပေးခဲ့ဖို့ကျွန်တော်တောင်းဆိုပါတယ်ခင်ဗျာကျွန်တော်စလိုက်ရအောင်ပထမဆုံးကျွန်တော် Chrome browser တစ်ခုကိုကျွန်တော်ဝင်လိုက်ပါမယ်Chrome browser တွေကိုကျွန်တော်သွားပြီးလို့ရှိရင်ကျွန်တော် YouTube website ထဲကိုဝင်ပါမယ်နောက်ပြီးလို့ရှိရင်ကျွန်တော်channel ရှိတဲ့နေရာလေးကိုကျွန်တော်သွားပါမယ်ကျွန်တော် channel ရှိတဲ့နေရာလေးကိုနှိပ်ပြီးလို့ရှိရင်ကျွန်တော်YouTube story ကိုကျွန်တော်နှိပ်မှာဖြစ်ပါတယ်ခင်ဗျာYouTube story ကိုကျွန်တော်နှိပ်ပြီးလို့ရှိရင်ကျွန်တော် channel dashboard ကြီးကိုကျွန်တော်တွေ့ပါမယ်အောက်ကပြီးတော့ကျွန်တော် setting လေးကိုကျွန်တော်နှိပ်ပါမယ်ခင်ဗျာ setting ကိုနှိပ်လို့ရှိရင်ကျွန်တော်အပေါ်ဆုံးမှာ general တွေ့ပါမယ် general မှာကျွန်တော် currency နေရာမှာကျွန်တော် US dollar ကိုပဲကျွန်တော်ထားပါမယ်ကျွန်တော် channel ကိုနှိပ်ပါမယ် channel မှာ basic information မှာကျွန်တော်က Thai country မှာကျွန်တော်က Thailand ကိုထားပေးပါမယ်ကျွန်တော် advanced step မှာကျွန်တော်ဘာမှမနှိပ်ပါဘူးဒီတိုင်းပဲကျွန်တော်ကြော်သွားလိုက်ပါမယ်ကျွန်တော်အဓိကလုပ်မှာဖုန်းနံပါတ်နဲ့ verification နှိပ်မှာဖြစ်လုပ်ပေးမှာဖြစ်ပါတယ်ကျွန်တော် feature ကိုနှိပ်ပါမယ်feature မှာပထမဦးဆုံးမှာဆိုလို့ရှိရင်ကျွန်တော်ကိုYouTube channel ဖွင့်လို့ရှိရင်ဒီပထမဆုံးအဆင့်တစ်ဆင့်ရောက်တော့သူတို့ပွင့်ပေးတယ်ပေါ့နော် standard feature လေးပါအဲ့မှာကျွန်တော်ဘာလုပ်လို့ရလဲဆိုလို့ရှိရင်ကျွန်တော် playlist လုပ်လို့ရတယ်ဗီဒီယိုလေးတင်လို့ရတယ်ဗီဒီယို upload လုပ်လို့ရတယ်ပေါ့နော်ကျွန်တော်တို့က intermediate feature ကိုကျွန်တော်တို့လုပ်မှာဖြစ်ပါတယ် intermediate feature မှာဆိုလို့ရှိရင်ကျွန်တော်တို့15မိနစ်အထက်ဗီဒီယိုတွေကိုကျွန်တော်တို့တင်လို့ရမယ်ကျွန်တော်တို့နောက်ပြီးတော့10မိနစ်ကျွန်တော်တို့ဆွဲလို့ရမယ် live stream တွေကျွန်တော်တို့လွှင့်လို့ရမယ်15မိနစ်အထက်ဗီဒီယိုတွေကိုကျွန်တော်တို့တင်လို့ရမှာဖြစ်ပါတယ်ဖုန်းနံပါတ်နဲ့ verification လုပ်ပေးရမှာဖြစ်ပါတယ်ကျွန်တော်နှိပ်လိုက်ပါမယ်ဖုန်းနံပါတ်နေရာကိုကျွန်တော်ဒီနေရာမှာဆိုလို့ရှိရင်ကျွန်တော်အပေါ်ကစာလေးကတော့ကျွန်တော် message နဲ့ပို့ပေးရမလားအောက်ကစာတော့ကျွန်တော်ဒါမှမဟုတ်ဖုန်းခေါ်ပေးရမလားဆိုတော့အချက်နှစ်ချက်ရှိပါတယ်ကျွန်တော်ကတော့ဒါ message နဲ့ပို့ပေးပါဆိုပြီးတော့ပဲကျွန်တော်အမှန်ချင်လေးပေးထားပါမယ် select your country နဲ့မှာကျွန်တော်မြန်မာနိုင်ငံကိုယူပေးရမှာဖြစ်ပါတယ်ဒီနေရာမှာဆိုလို့ရှိရင် where your phone number ဆိုလို့ရှိရင်ကျွန်တော်တို့သူတို့ space bar ချထားအတိုင်းလေးပဲเนาะအတိုင်းလေးပဲကျွန်တော်ရေးပေးရမှာဖြစ်ပါတယ်39 space bar ကဏ္ဍ3လုံး space bar ကဏ္ဍ4လုံးအဲ့လိုမျိုးကျွန်တော်ရိုက်ပေးရမှာဖြစ်ပါတယ်ကျွန်တော်တို့ already phone number တစ်ခုကိုကျွန်တော်ရိုက်ထည့်ရမှာဖြစ်ပါတယ်ခင်ဗျာကဏ္ဍ2လုံး space bar ကဏ္ဍ3လုံး space bar ကျန်တဲ့ကဏ္ဍတွေရိုက်ထည့်ပေးရမှာဖြစ်ပါတယ်ခင်ဗျာနောက်ပြီးရင်ကျွန်တော်တို့ next ကိုနှိပ်ပါမယ်
ဒီနေရာမှာဆိုလို့ရှိရင်ကျွန်တော်ဖုန်းနံပါတ်ထည့်ထားတဲ့ဖုန်းနံပါတ်ထည့်ပေးထားတဲ့ SIM ကတ်ထဲကိုကျွန်တော်ကုတ်နံပါတ်6လုံးရောက်မှာဖြစ်ပါတယ်ကျွန်တော်ဖုန်းမှာကြည့်ပေးရမှာဖြစ်ပါတယ်ဖုန်းမစိတ်ထဲမှာကျွန်တော်ဖုန်းထဲမှာတော့ကုတ်နံပါတ်6လုံးကြာလာပြီဖြစ်တဲ့အတွက်ကျွန်တော် icon နံပါတ်6လုံးကျွန်တော်နှိပ်လိုက်ပါမယ်နောက်ပိုင်းကျွန်တော် submit နှိပ်ပါမယ်ဒါဆိုလို့ရှိရင်ကျွန်တော်ဖုန်းနံပါတ်နဲ့ verification လုပ်တာကျွန်တော်အောင်မြင်သွားပါပြီဒါအောင်မြင်မအောင်မြင်ကျွန်တော်သိရအောင်ကျွန်တော် list နဲ့ကျွန်တော်ထွက်လိုက်ပါမယ်နောက်ပိုင်းကျွန်တော် Chrome browser ထဲကျွန်တော်ပြန်ဝင်လိုက်ပါမယ်နောက်ပိုင်းကျွန်တော် YouTube website ထဲကိုကျွန်တော်သွားလိုက်ပါမယ်နောက်ပိုင်းကျွန်တော်ဖွင့်ထားတဲ့ channel ထဲကိုဝင်လိုက်ပါမယ်channel ထဲမှာတစ်ဆင့်ကျွန်တော် YouTube story ကိုကျွန်တော်သွားလိုက်ပါမယ်YouTube story ထဲမှာကျွန်တော် setting ကိုပြန်ပြီးတော့နှိပ်ပါမယ်setting ထဲမှာကျွန်တော် channel ကိုနှိပ်ပါမယ် channel ထဲမှာကျွန်တော် feature ကိုနှိပ်ပါမယ်ကျွန်တော် channel ထဲမှာဆိုလို့ရှိရင် channel ထဲကကျွန်တော် feature ကိုနှိပ်လိုက်ပါမယ်ဒါဆိုလို့ရှိရင်ကျွန်တော် thumbnail တွေဆွဲလို့ရမယ်ကျွန်တော် live stream တွေလွှင့်လို့ရမယ်ကျွန်တော်15မိနစ်ထက်ဗီဒီယိုတွေကျွန်တော်တင်လို့ရမှာဖြစ်ပါတယ်ခင်ဗျာနောက်ပြီးတော့အရေးကြီးတဲ့အပိုင်းလေးကတော့ကျွန်တော် upload tab ကိုကျွန်တော်နှိပ်လိုက်ပါမယ်နောက်ပြီးလို့ရှိရင်ကျွန်တော် advanced တင်ကိုကျွန်တော်နှိပ်လိုက်ပါမယ်အဲ့ဒီနေရာမှာကျွန်တော် license နေရာမှာကျွန်တော်က standard YouTube license ကိုကျွန်တော်ထားပေးရမှာဖြစ်ပါတယ်အဲ့ဒီနေရာမှာ creative commons ဖြစ်နေလို့ရှိရင်ကျွန်တော်ဗီဒီယိုချားလူတွေယူသုံးလို့ရနိုင်မှာပဲဖြစ်ပါတယ်ကျွန်တော် standard YouTube license ထားလို့ရှိရင်ကျွန်တော်ဗီဒီယိုတွေကိုချားလူယူသုံးလို့မရပါဘူးတကယ်လို့ယူသုံးခဲ့မယ်ဆိုလို့ရှိရင်လည်းကျွန်တော်ဖုန်းနံပါတ်ကိုသူကပြီးတော့notice လှမ်းပို့ပေးမှာဖြစ်ပါတယ်ဟုတ်ဒီနေ့ပြပြပေးသွားတဲ့အကြောင်းအရာလေးကတော့ Audio ဖုန်းနံပါတ်နဲ့ကျွန်တော် YouTube channel ကို verification လုပ်တဲ့အကြောင်းလေးပဲဖြစ်ပါတယ်ကျွန်တော်ရဲ့ channel လေးကျွန်တော်ရဲ့ channel တစ်ကလေးကိုလည်း subscribe နေပြီးတော့ notification ခေါင်းလုံးလေးကိုလည်းထည့်ပေးခဲ့ဖို့ကျွန်တော်တောင်းဆိုပါတယ်အားလုံးပဲကျေးဇူးတင်ပါတယ်ခင်ဗျာ